မင်္ဂလာများဒီတခါကျွန်တော်ညီကိုမောင်နှံမောင်နှမတွေဆက်လက်ပြီးဖတ်ပြပေးနေတာကတော့ဆရာကြီးနဲ့နဲ့ဤမြန်မာပြည်မြောက်ပိုင်းဝိတ္တုစာအုပ်ထဲမှာအခန်း44ကိုရောက်ရှိလို့တော်ပါခင်ဗျာနှာစင်ပေးကြပါခင်ဗျာဘုထမ်းမီတဲမှာမောင်ရှိဝါနဲ့မောင်ကလာထွက်လာသောချိန်တွင်ညစီအိပ်ပျော်နေပြီဖြစ်သည်ဗာဝင်းကြီးတစ်ခုလုံးတိတ်ဆိတ်နေသဖြင့်ပို၍အေးချမ်းသည်ဟုမှတ်ယူเสียဖြစ်သည်သူတို့သည်ရိုးတစ်ခုအတွင်း၌စကန်းချထားသည်ဖြစ်၍ခက်ခိုက်တုံအောင်ချမ်းလာသည်ဤဒေသမှရိုးသည်မိမိတို့ဒေသမှတောင်ကုန်းမြေများလောက်ပင်ချမ်းအိပ်သည်ဟုမောင်ကန်လာကအောင်းမိမိသည်တို့ဖြင့်သူကငါးထက်ဆောင်ကိုပြင်၍ခြုံလိုက်သည်သို့သောမောင်ရှိဝါသည်အေးချမ်းချမ်းအိပ်မှုကိုသတိပြုမရမရှိခြင်းအရှိဘက်တောင်ကုန်းမော်တော်တက်သွားသည်ဘယ်သွားမလို့လဲမိတ်သေးဘူးလားမောင်ကန်လာကမေးလိုက်သည်ကင်းနေကိုတပတ်ဆစ်လိုက်ကြတာပါသို့သောမောင်ရှိဝါသည်အရှိကင်းမှလူနှစ်ယောက်ကိုနှုတ်ဆက်ပြီးနောက်ခလန်လန်းသစ်ပင်အောက်တွင်သွားထိုင်သည်မောင်ကန်လာသည်ဘာမှမပြောတော့မောင်ရှိဝါ၏ကဲကိုသာကြည့်နေသည်နှင်းကြများသည်ဖြင့်ညသည်ဖြူနေသည်တဲရောင်သည်ဝေဝေဝါးဝါးသာရှိသည်အဝေးရွာတရာမှကြက်တွန်သံများကြားနေရသည်မောင်ကန်လာကကောင်းကင်ကိုမော့ကြည့်လိုက်သည်တကောင်ကျက်ဖြစ်သည်မောင်ရှိဝါကမကြံကတပြင်းချနေမိသည်ငါနောင်ကြီးဘာဖြစ်တယ်လဲငါ့ကိုပြောပါလားကိုမောင်ကလကနောက်ဆုံးတွင်မိလိုက်သည်သူကမောင်ရှိဝါကိုအလုတ်တော်ဝင်နှင့်ဆက်ဆိုင်သောခါတွင်သာဘူမင်းဟုခေါ်ပြီးအခြားခါတွင်နောင်ကြီးဟုသာခေါ်သည်မောင်ရှိဝါသည်သူ့ထက်တနည်းကြည့်သည်ငါမပြီကိုကန်လာငါမပြီကိုမောင်ရှိဝါကညီးလိုက်သည်ဘာမှသာလဲမောင်နောင်ကြီးကငါတခါပြောပြီးပါကောမောင်ရှိဝါကစိတ်မချွေသာအော်လိုက်သည်မောင်ကလကမျက်မှောင်ကျုပ်၍စဉ်းစားပြီးခင်ကလေးနဲ့ညားတာလားအေးပါမောင်ရှိဝါဤတန်သည်ချက်ချင်းပင်တိုးသွားပြန်သည်သူစိတ်သည်စောက်တရားများရှိနေသည်သူသည်အယုတယောက်လိုရှောက်၍သာပြေးနေခြင်းသည်အယုတယောက်လိုတွေ့ကြရာတွေကိုအော်ဟစ်၍နေခြင်းသည်သူသည်အငြိမ်နေ၍မရချေရှင်းကြောင်ပင်သူသည်ခင်ကလေးနှင့်မှားပြေးမိပြီးကိုသိသည်နှင့်တပြိုင်တည်းတဲတွင်မှပြေးထွက်လာမိသည်ရွှေနှောင်းနှင့်ကြာလာတို့ပင်ထိတ်တလန့်ရှိသွားပြီးဘာဖြစ်သည်နည်းမေးကြသည်သူကတဲစီသို့လက်ညှိုးထိုးပြသည်သို့သောတဲအတွင်းမှမြည်သည့်ရန်သူမှထွက်မလာခြင်းတဲသည်တိတ်ဆိတ်နေသည်တဲသည်မောင်းနေသည်ရွှေနှောင်းနှင့်ဂျာလာကတဲစီသို့သွားမိပြုသည်သူကဆွဲထားသည်မသွားရဟုပြောသည်ထို့နောက်မောင်ရှိဝါသည်မြောက်ဖက်သွားလိုက်ပြန်လာလိုက်နောက်ဘက်သွားလိုက်ပြန်လာလိုက်နေရှိနေသည်ရွှေနှောင်းနှင့်ဂျာလာမှမြည်သို့မှမစစတတ်အောင်ပဲရှိနေသည်တဲအတွင်း၌မြို့သမီးတစ်ယောက်ရှိမှန်းကိုကသူတို့သိသည်သို့သောမောင်ရှိဝါနှင့်ယင်းမြို့သမီးမည်သို့ဖြစ်လာသည်ကိုမခံမှန်းတတ်ရှိနေသည်သူတို့အထင်မှန်မှမှန်မှမည်လားဟုဒိဟရှိနေကြသည်ခဏကြာတွင်တဲအတွင်းမှမိအောင်လင်းလာသည်မိဖို့မှမိများတောက်လာခြင်းဖြစ်သည်ထိုအခါမောင်ရှိဝါကတဲစီသို့သွားမည်ပြုပြန်သည်တုံးလေးလန်းသွားပြီးနောက်ပြန်၍လည်လာသည်သူကနာမငြိမ်ဖြစ်နေသည်ကိုရွှေနှောင်းတို့ကမည်သို့မှမတတ်နိုင်ပဲရှိနေသည်ခဏကြာတွင်မောင်ကလာရောက်လာပြီးဘူထိုင်းမင်းတို့စောင့်နေကြောင်းပြောသည်ထိုအခါမောင်ရှိဝါသည်ဘူထမ်းမင်းတို့ရှိရာသို့ခတ်တုတ်တုတ်ရှောက်သွားသည်ရွှေနှောင်းတို့ငေး၍ကြံရသည်ဘူထမ်းမင်းကအထောက်တော်များထံမှရရှိသောသတင်းများကိုပြောပြသည်ဆော့ရံနိုင်သည်ချောင်းကွက်တွင်စကန်းချ၍လူသူဆူယုံနေသည်ထိတ်တယ်မှတ်သည်ရှိမကနယ်တွင်ရှိနေသည်ရှိမကနယ်သည်ဘူရိုင်းဤနယ်ဖြစ်သည်ဘူရိုင်းသည်ဘူလာဦးကဲ့သို့ပင်ထင်ရှားသောခေါင်းဆောင်တစ်ဦးဖြစ်သည်ဘူလာဦးသည်ယခုခါနယ်ခွေတပ်များကိုအပူတပြင်းစူးစီးလျက်ရှိသည်မူးမြစ်ရုပ်တစ်လျှောက်တွင်အခြေခံစကန်းများချထားသည်ဒီပေရင်ငရနေခေါ်တန်ဒီမြေတူးစီပုတ်တရာခင်ဥမလူများအလုံးသည်အင်္ဂလိပ်များကိုတိုက်ရန်အသင့်ရှိနေကြသည်မိုးကိုမျိုးတကြီးနှင့်ငစင်ကူမျိုးဝင်တို့လည်းထိတ်တယ်မှန်းနှင့်ဆက်သွယ်ပြုလုပ်လျက်ရှိသည်ငစင်ကူမျိုးဝင်မဟာမင်းကောင်ကျော်ထင်တွင်လက်နက်လူသူများပြားလာသည်ဟုသတင်းကြည့်နေသည်မောင်ရှိဝါသည်ဗိုလ်ထမ်းမင်းပြောပြီးပြီးသားသည်နှင့်တပြိုင်တည်းသူနှင့်ခင်ခင်လေးအကြောင်းကိုပြောပြလိုက်သည်ခင်ခင်လေးသည်သူတို့ထင်နေတကယ်သို့မင်းသမီးတစ်ပါးမဟုတ်ပဲရနာတင်ကခင်ရန်ဝင်ရှိဝင်းတော်မူဗိုလ်ပြင်းဤသူမှဖြစ်ကြောင်းသူနှင့်ရခင်ကလေးကတည်ကြောင်းကြောင်းဆော့ဆော့ကမူသူစိတ်မထိတ်နိုင်သဖြင့်ရင်းမျိုးသမီးနှင့်လွန်လွန်ကျွတ်ကျွတ်ဖြစ်ရကြောင်းမိမိသည်သူမကိုတည်ကြလက်ထံယူရမည်ဖြစ်ကြောင်းတို့ကိုပြောပြလိုက်သည်တို့ရတွင်မျိုးသမီးကသူ့ဘော်တွင်မောက်မှဆော့ကားသဖြင့်သူကမခံခြင်းသိဖြင့်အနိုင်ထက်လွန်ကျွတ်မိကြောင်းအထီကပြောမပြချေဗိုလ်ထမ်းမင်းတို့ကလည်းသူတို့လွန်လွန်ကျွတ်ကျွတ်ဖြစ်သည့်ကိစ္စနှင့်စိတ်ဝင်စားခြင်းမရှိလရခင်ကလေးကပင်အငြိစုံရှိကြကြသူများဟုပင်မှတ်ထင်နေကြပုံရသည်သို့သောခင်ခင်လေးသည်မြို့ဝင်ဘူပြင်းဤတူမဆို၍ဆိုရင်ညာသည်ဘူပြင်းနှင့်စစ်ကဲမောင်ထွန်းသည်သူတို့ကိုနှောက်ရှက်ပြုမိသူများဖြစ်သည်ဤချက်တွင်မူသူကရရဲအာမခံသည်ခင်ခင်လေးသည်ဘူပြင်းတို့စစ်ကဲမောင်ထွန်းတို့နှင့်ဆွေမျိုးတဆက်သည်မှန်တော်လဲစိတ်ထားခြင်းတခြားသည်ဖြစ်ကြောင်းခင်ခင်လေးသည်တိုင်းပြည်နှင့်အမျိုးကိုချစ်သည့်စိတ်ရှိကြောင်းဇာတိမှန်ထက်မြက်လာကြောင်း
အင်္ဂလိပ်လက်အောက်သို့မည်သည့်ခါတွင်မှဝင်မည်သူမဟုတ်ကြောင်းသာဝန်ယူသည်ထိုအခါဗိုလ်ထမ်းမင်းကတခုပဲပြောသည်မိမိတို့သည်တိုက်ပွဲကြမ်းကြမ်းများနှင့်တို့ရမည်ဖြစ်၍ခင်ခင်လေးကိုတရားရတွင်အံ့နံထားသင့်သည်ဟုဆိုသည်မောင်ရှိဝါကဤကိစ္စကိုနောက်မှကြည့်၍စီစဉ်မြှုပ်ပြောကာစကားဖြတ်လိုက်သည်အမှန်တော့သူနှင့်ခင်ခင်လေးသည်ရှေ့တွင်မိတို့မိပုံဆက်၍စကမ်းသွားကြအောင်မိကူသူမတိယိုးမှန်ပင်ဖြစ်သည်သူကမျိုးသမီးကိုနိုင်ထက်ပြုတ်မှုပြည်သည်နှင့်တပြိုင်တည်းတဲအတွင်းမှာသူရဲ့ဘောကြောင့်သာပြေးထွက်ခဲ့သည်ဖြစ်၏မျိုးသမီးသဘောမိတို့ရှိအောင်မိကိုသူမသိအမျိုးသမီးကမိတို့ပြုတ်မှုမိကိုသူမသိသူကခင်ခင်လေးနဲ့ရေဆန်ရမိကိုလည်းကြောက်နေသည်ယခုခါတွင်သူကတရားခံတယောက်ဖြစ်နေသည်အမျိုးသမီးကသူ့ဘဝကိုစင်ရင်မြင့်တရားသူကြီးဖြစ်သည်ရင်ကြောင်လေမောင်ရှိဝါသည်ဗိုလ်ထမ်းမင်းတို့တဲမှထွက်လာပြီးနောက်သူတဲသို့တန်တန်းနဲ့မမတ်မပြန်ပဲဤနေရာသို့လာခဲ့ခြင်းဖြစ်သည်မိတို့ပင်ဆိုစေသူသည်အမှားယွင်းကြီးတစ်ခုကိုကျူးလွန်ခဲ့ပြီဖြစ်သည်မျိုးသမီးတူဦးနှိမ့်ချပြောဆိုမှုကိုမခံခြင်းမှုဖြင့်မျိုးသမီးတူဦးမာမာနာကိုနှိမ့်လိုမှုဖြင့်ရုပ်တရဖြစ်ပေါ်လာသောစိတ်ရင်းစိတ်မှတ်ကိုမချိုးနိုင်မတားဆီးနိုင်တဲ့ဖြင့်မျိုးသမီးတူဦးသည်ရေတိမ်နေရပြီဖြစ်သည်အပြိုဤပြည့်ရပြီဖြစ်သည်ဤမှုသည်သူ့ဖို့လည်းမကောင်းပါရဲ့သူ့ဘဝတွင်အစွန်းမဲထင်ရပြီဖြစ်သည်မျိုးသမီးများနှင့်တသက်လုံးကင်းရှင်းသည်မြဤတစ်ချိန်ကြာမှပြောစရာဖြစ်ရပေမည်သူသည်ချစ်သူနှင့်လည်းမလွန်ကျူးခဲ့စီးဆောင်နိုင်ခဲ့သည်မထုံရင်နှင့်လည်းမဖောက်ပြခဲ့ကိုယ်စိတ်ကိုထိန်းနိုင်ခဲ့သည်ခင်ခလေးနှင့်ကြာမှမပြင်းနိုင်သောမှကိုလွန်ကျူးမိရတော်သည်တခုတော့ရှိသည်ဤမျိုးသမီးကသူ့ကိုမြှုပ်ဆွဲခြင်းမဟုတ်မခံချင်အောင်ပြုမှုခဲ့ခြင်းများသာဖြစ်သည်ယခုတိုင်ဆိုလင်ဤမှာပြင်းကြောင့်ခင်ခလေးနှင့်သူသာတိကျနေနေရမည်မဟုတ်ကြမ္မာပြစ်ကင်းမဲ့သူတို့ဦးသည်လည်းအတိဒုက္ခရောက်ရပေဦးတော်မည်ယင်းသို့မစီမဆိုင်ဒုက္ခရောက်မည်သူမှာမန်းနှင်းမြုပ်ပင်ဖြစ်သည်သူသည်မန်းနှင်းမြုပ်ပေါ်တွင်တစ္ဆာဖောက်ပြက်ခဲ့ပြီဖြစ်သည်ဤကြောင့်ကိုသည်လည်းမန်းနှင်းမြုပ်ကသူ့ပေါ်တွင်မြတ်တာကြီးမှသဖြင့်ခွင့်လွှတ်မည်ဟုမုတ်ချဧကန်ဖြစ်တော်လဲသူကသူမ၏ခွင့်လွှတ်ခြင်းကိုပင်ခံထိုက်တော်မည်မဟုတ်မန်းနှင်းမြုပ်သည်သူ့အတွက်စိတ်ဆင်းရဲပင်ပန်းရပေတော်မည်မာသည်မြည်သည့်ဘက်ကကြည်ကြည်မာသည်ခက်ဒီကဤမသည်ပြင်ဆင်ရမြနိုင်သောမှဖြစ်နေသည်မြို့သမီးတို့သည်နှမုံးကြရပြီဖြစ်သည်သူတွင်လှုပ်ရှားတစ်ခုပဲရှိတော်သည်မြို့သမီးဤတာဝန်ကိုယူရန်ပင်ဖြစ်သည်သို့တော်မြို့သမီးကမြေတို့သဘောရှိမည်မပြောတတ်သည်မှားတာပဲဘာပြောပြောမှားတာပဲမောင်ရှိဝါကထက်ထက်လဲလဲရေရွတ်နေသည်ဘာဖြစ်လို့မှားရမှာလဲအောင်ကြီးယောက်ျားနဲ့မိန်းမညားကြတာပဲပါနေမသိဘူးကံလားတို့ကမြေတားရှိလို့ညားကြတာမဟုတ်ဘူးနောက်တော်မြေတားရှိသွားကြမှာပမဟုတ်ကံလားငါကအနိုင်ထက်လောက်တာပြီးပြီးသားမှုပဲဘာမှစိတ်ဆန်တော့မနေနဲ့ကိုကဂတိတည်ရင်အတီးယူရင်ရောက်ကြပြီးသားတာပဲမောင်ချီဝါကတပြင်းတစ်ချက်မှုတ်ထုတ်လိုက်ပြီးခေါင်းကိုတင်းတွင်ရန်ခါလိုက်သည်ခက်တကောကံလားငါမှရည်စားရှိတယ်ရောက်ကြကောမောင်းမထောင်းနဲ့မဟုတ်ကောငါကြိုက်တာကငါရည်စားဒါဆိုရင်ရည်စားကိုပဲယူပါဒီမှာတယောက်ကဘွားဆုံးနေပြီအောင်ကြီးဟာခက်သားပဲကောဒါကြောင့်မမတယ်လို့ပြောတာပါတငယ်ချင်းမားတယ်ကံလားငါမားတယ်မောင်ကလေးတီမိတို့မှမပြောတဲ့တဖြင့်ကြဲကြွေးစီကိုငေးနေသည်အဝေးမှာတော့ခွေးဥဒံများတက်တက်ကြားကြသည်မောင်ချူဝါကဘာမှမပြောဘဲနေရာမှထသွားသည်မောင်ကလေးကနောက်မှအသာလိုက်ပါသွားသည်ရွှေနှောင်းတို့နေတို့ရောက်တော့ခါမှရွှေနှောင်းနဲ့ကြာလာကိုကင်းချထားရအောင်မလားနေပါစီတော့ထော်အိုင်နဲ့စိန်ငုံကိုချထားမလားနေပါစီတော့ဒါဖြင့်ကျွန်တော်တို့သွားမယ်အေးဩနေဦးဘာထုသေးတယ်လဲရွှေနှောင်းမောင်ရွှေရကကံလာကိုပြောနေရမှာရွှေနှောင်းကိုမေးတယ်ဒီရွှေနှောင်းကသူ့ကိုမျက်လုံးပြည့်ပြည့်ကြည့်နေသည်ခင်ခင်လေးပြင်ထွက်သေးသလားမောင်ရွှေရကတဲစီဆိုကြည့်၍မေးသည်ဒီတော့မှတဲတွင်းကမြို့သမီးကြောင့်မေးမှန်ရွှေနှောင်းတည်သွားသည်မထွက်ဘူးကျွန်တော်ထင်းမင်းသွားပို့တယ်စသလားမစဘူးတဲ့မောင်ရွှေရကခေါင်းကိုသာညိတ်နေသည်ရေမေးကွန်းကိုသူမေးလို့ဝယ်ပြီးမဟုတ်အဘယ်တို့လဲသူမသည်ထင်းမင်းစားနိုင်ပါမည်နီထမင်းတော့ဘူတော့သူဘာလုပ်နေသလဲမိဖို့ဘေးမှာထိုင်းနေတယ်မောင်ရှိဝကအတန်းကြာငိုင်းနေပြီနောက်အေးပါတော့ကြတော့မောင်ကလာတို့ထွက်သွားသောခါတွင်သူသည်တဲစီသို့တလန်းချင်းလျှောက်သွားသည်တဲသို့နေတဲ့နေမြခြေလေးလာသည်သူကလက်ထက်သွားရရင်လက်ထက်သွားရမင်းနှစ်ခါသုံးခါစိတ်ကူသည်စိတ်ကိုမနေတင်း၍ထားရသည်အာယူ၍လျှောက်လိုက်ရသည်သို့တစီလဲတဲဘဝသို့ရောက်သောခါရန်ငိုင်းနေမိသည်သူကခင်ကလေးနဲ့မျက်နှာချင်းမဆိုင်ရဲပဲရှိနေသည်သူ့တက်တဲ့တွင်ဤမြတောက်လန့်ခဲ့မှုသည်ဟု၍တစ်ချိန်တစ်ခါမှမရှိထို့တော်သူသည်ဤမျိုးသမီးနှင့်တွဲဆောင်နိုင်ခြင်းလည်းမရှိတော့ဤတို့ရှိစေမျက်နှာချင်းဆိုင်ရပေမည်ထို့ဖြင့်သူကယတိပြတ်ဆုံးဖြတ်လိုက်ပြီး
ထန်းလက်တကားရှင်ကိုဘေးသို့မဖယ်၍အတွင်းသို့ဝင်လိုက်သည်။ခင်ခင်လေးသည်မိဖို့နေတွင်ထိုင်နေဆဲပင်ဖြစ်သည်။သူ့ကိုကြောပေးထားသည်ခေါင်းတွင်တပည့်မရှိတော့။မျိုးသမီးသည်တဲအတွင်းသို့လူတယောက်ဝင်လာသည်ကိုသိတော်လဲလှဲ့မကြည့်ချေ။ထိုခါမှသူ့မှာပို၍တုံလို့ရသည်။သူကကြောက်ရွံ့လို့ရဲနေမိပြန်သည်။တကားကိုပြန်ပိတ်ထားပါလေတိုးတယ်။မျိုးသမီးကသူ့ကိုလှဲ့မကြည့်ဘဲလေတံငင်ငင်ဖြင့်ပြောလိုက်သည်။တဲတွင်သို့ဝင်လာသူမှာမောင်ရွှေပင်ဖြစ်ကြောင်းကိုမျိုးသမီးကအတက်သိထားပုံရသည်သူကတကားကိုချက်ချင်းပြန်ပြီးပိတ်လိုက်သည်ထို့နောက်သူဝင်လာသည်ကိုမျိုးသမီးသိသွားပြီးဖြစ်သည်ဖြင့်သူကအနှဲငယ်တည်ငြိမ်မှုရသွားပြီးမိဖို့သို့ခက်ဖြည်းဖြည်းရှောက်သွားသည်မျိုးသမီးနှင့်မျက်နှာချင်းဆိုင်တွင်ထိုင်လိုက်သည်မျိုးသမီးကသူ့ကိုမကြည့်ချေသူကဒီတိုင်းမနေတတ်သည်ဖြင့်ထင်းတဲ့စားကိုကောက်ယူ၍မိဘုံထဲသို့ထည့်လိုက်သည်အဲ့ဒီသားကမိခိုးတယ်မျိုးသမီးကပြည်ပြင်ပြတ်သားစွာပြောသည်သူကထင်းစာကိုချက်ချင်းပြန်ပြီးနှုတ်လိုက်သည်အသားဝါသည်အစီရှိသည်အပွေးထူသည်တနက်ခါနှင့်အမြင်တူတော်လဲမဟုတ်ချေဘာသာမှမတူမသိမျိုးသမီးကမိကြီးကမ်းများကိုရက်ထုံနေသည်ထင်းများဆိုင်ထားသည့်တွင်သို့လေဝင်နိုင်ပြီဖြစ်သည်ဖြင့်မိသည်အလိုလိုတောက်လာသည်မိညုံရောင်ကြောင့်သူမ၏မျက်နှာကိုပို၍ထင်းထင်းလင်းလင်းတွေ့ရသည်သူမ၏မျက်နှာသည်ပဂရိတိငိန်လေးရရှိသည်သို့သောမျက်ခုံများမို့၍မျက်လုံးများနေနေသည်ဖြင့်ဆော့ဆော့ကငူထမ်းမှန်းကိုတော့သိနိုင်သည်ယခုမူသူမ၏မျက်နှာတွင်ဒေါသဖြစ်ခြင်းမမာနထောင်ခြင်းဝိုင်းလေခြင်းညှို့ငယ်ခြင်းစသည့်အမူအရာများလုံးဝမရှိဘဲရှိသည်သူမသည်တုံ့လုံးမှုကင်းတဲ့ကဲ့သို့ရှိသည်နောက်ဆုံးတွင်မောင်ရှိဝါသည်ခတ်မဆိတ်နေရခြင်းသည်ပင်မဆင်းရဲလာသည်လားတိတ်ဆိတ်မှုကိုဖြိုခွဲလိုက်သည်ကျုံမတယ်ခင်ခင်လေးကျုံမတာကိုကျုပ်ဝင်ချပါတယ်သူကတလုံးချင်းပြောလိုက်သည်မျိုးသမီးကသူ့ကိုဖြတ်ခနဲမော့ကြည့်ပြီးချက်ချင်းပင်ခေါင်းမြန်ကုန်သည်သို့တော့ဘာမှတော့မပြောချေခင်ကလေးသဘောကိုပြောပါ။ဘာမဆိုကြုတ်လုပ်ပါမယ်။သူ့တန်ဒီစို့နေသည်။ခင်ကလေးတွေမငဲ့ပါနဲ့။ခင်ကလေးကဖြစ်မိပြီဆိုရင်တော့ဘာမဆိုရင်ဆိုင်ရဲပါတယ်။ကြုတ်မတဲ့ခင်ကလေးကြုတ်ပြပါ။ခင်ကလေးရဲ့ပြက်လက်ပါပါတယ်။ခင်ကလေးကလူတစ်ဖက်သားမခံချင်အောင်လှုပ်ခဲတာကို။ဘာပဲဖြစ်ဖြစ်ကြုတ်ဟာမိမသားတယောက်ကိုဒီလိုအနိုင်မကျင့်သင့်ဘူးကော။ခုတော့ပြီးခဲ့ပြီမောင်ကြီး။ခင်ကလေးကိုကြုတ်အတီးယူပြရစေ။မျိုးသမီးဒီနှုတ်ဆိတ်နေသည်ခင်ခင်လေးကကြုံနဲ့မတူမတန်းခင်ခင်လေးဒီလိုမอยู่ပါဘူးနှုတ်ပေမဲ့ခင်ခင်လေးကကြုံကိုအများကြီးနှိမ့်ချခဲ့တယ်မို့လားအဲ့ဒါခင်ခင်လေးပြပါတကယ်တော့မောင်ကြီးကခင်ခင်လေးကိုဂရုမဆိုင်လို့ခင်ခင်လေးကမခံချင်စိတ်နဲ့တမင်နှိမ့်ချခဲ့တာပါသူကမမျော်လင့်သောစကားကိုကြားလိုက်ရသည်ဖြင့်အံ့ဩသွားသည်ဘာပြောတယ်ကောခင်ခင်လေးနဲ့မောင်ကြီးပထမဆုံးတွေ့ကြတုန်းကခင်ခင်လေးကိုမောင်ကြီးနည်းနည်းမှဂရုမဆိုင်ခဲ့ဘူးဒီလိုကိုဒီတော့ကသူဒီမနေ့မြို့ကိုအမှတ်ရနေခဲ့သည်ခင်ကလေးကိုတတိမပြုတ်သားသည်မှာအမှန်ပင်ဖြစ်သည်အဲ့ဒီတော့ကကြုတ်စဉ်းစားနေလို့ပါထားပါလို့ရှင်ခင်ကလေးကမောင်ကြီးကိုတမင်နှိမ့်ချနေပြီမဲ့မတူမတန်ဘူးလို့မယူပါဘူးတခုတည်းများတွေလို့ခင်ကလေးပြောတယ်မော်လားသူကဆက်ခနဲ့မေးလိုက်သည်အနာဟောင်းမှစစ်စစ်ကြိုက်လာတဲ့ကဲ့သို့ရှိသည်မြို့သမီးသည်အတန်းကြာငြိမ်နေပြီနောက်ခင်ကလေးအမှန်တိုင်းပြောရမလားအင်းပါခင်ကလေးမောင်ကြီးကိုထင်ကြည့်ပါတယ်။သူကမမျော်လင့်သောစကားကိုကြားရပြန်ချေပြီ။နှုတ်ပေမဲ့ဒီလူတွေနဲ့မောင်ကြီးပေါင်းနေတာတော့ခင်ခင်လေးမကြိုက်ဘူး။ဘယ်သူတွေနဲ့လဲ။အခုမောင်ကြီးနဲ့တူနေတဲ့လူတွေပေါ့။ဘာဖြစ်လို့လဲ။သူတို့ကဓမြတွေပဲ။ဒီလူမပြောနဲ့။ဟုတ်တာပြောတာပဲ။သူတို့လက်မောင်းမှာစာရမ်းတွေထိုးထားတာမောင်ကြီးမမြင်ဘူးလား။ဒီလူတွေကကလေးဖြူတွေကိုတကယ်တိုက်မဲ့လူတွေနော်။ဓမြလည်းတိုက်တာပဲ။ဆင်းရဲသူချင်းမတိုက်ဘူးက။သူမြတ်ပစ္စည်းယူတာကောင်းသလား။ဖားရမှာမရှိပဲဒီလူတွေကြောင့်မောင်ကြီးမသိဘူးသူတို့ဟာဟိုးတုံးကြက်ကဓမြတွေဒါဆိုရင်တော့ခင်ခင်လေးကိုကြုတ်ရှည်ကြီးပြောရလိမ့်မယ်ဒီလူတွေဟာဓမြလို့ခေါ်ခန်းရတာလက်မောက်နှစ်ဖက်မှာစာထိုးခံရတာအင်မတန်နာကြီးစရာကောင်းတပ။နယ်ခွေရေတော်ဘုံဟာမောင်ကြီးတို့မူကောင်းရေတော်ဘုံလိုပဲတိုင်းသူပြည်သားတွေဟာလောက်ကဲမကောင်းရတဲ့ထဲအကြီးကဲတွေကညှက်မှန်းနှိမ့်ဆက်တော့တိုက်ကြခိုက်ကြရတာပါအကြီးကဲတွေမကောင်းလို့ဖြစ်ရတာမှန်တဲ့တော့ကတိလို့ဆဲခရင်ခွဲကြတာနော်အခွန်တွေလွတ်ခဲ့တာနော်ပြက်တံကင်းလုံခွင့်ပေးခဲ့တာနော်စားစရာမရှိလို့ကြီးကဲတွေဆိုးလို့ပုံကန်ခဲ့ရတဲ့လူတွေကိုဓမြတွေလိုစာထိုးခံရတာအပြစ်ပြောခံရတာသိရင်နာတယ်အရေးဆိုတော့ဒီလူတွေကိုပဲအားကိုးကြရတာမို့လားဒီဓမြတွေကိုပဲအားကိုးကြတာမို့လားမောင်ကြီးတို့ထက်နယ်ခေတော်တန်းကလူတွေကပိုပြီးရင်နာစရာကောင်းတယ်နေ့လကဒီတဲကိုထိုးတဲ့ဖိုးကြီးတယောက်ကဘယ်သူမှတ်တယ်လဲမင်းတို့ကိုဘယင်ဖြစ်အောင်တိုက်ပေးတယ်လေသမားကြီးပဲမင်းတို့နဲ့ကနောင်ဟာဗကံမင်းကိုပုံကန်ခြင်းတော့ဒီနယ်ကိုပဲလာရတယ်မို့လားဒီရွှေဘိုတော်လာကလူတွေကပဲမင်းတို့ကိုနမ်းနေပြလိုက်တယ်မို့လားမင်းတို့ဘယင်ဖြစ်တယ်တီဘောဘယင်ဖြစ်တယ်ဒ
ဒီလူတွေကဓာမျှပဲဖြစ်တယ်ဒါပေမဲ့အရေးကြတော့ဒီလူတွေစီကိုပဲလာရတာမဟုတ်လားဗတိမင်းသားလည်းဒီလူတွေကိုအားကိုးခဲ့တာပဲမဟုတ်လားခုထိတ်တယ်မဲ့တို့ထိတ်တင်တိတ်လို့တော့ဒီလူတွေပဲအားကိုးနေရတယ်မဟုတ်လားတကယ်တကယ်ကြတော့ဘွဲမီယာမူမက်ကြီးတွေဘူမှုဘူချုပ်တွေဟာရန်သူစီမှာထူထောက်ကြတယ်မဟုတ်လားဓာမျှတွေကပဲကလေးမျိုးကိုတိုက်နေရတယ်မဟုတ်လားဒီလူတွေကစားစရာမရှိလို့သဘုံထားတယ်မိညင်မင်းသားတွေကဘယင်ဖြစ်ခြင်းလို့သဘုံထားတယ်ရှင်နာကြကောင်းတယ်နော်မြို့ကျွော်ကြီးကတွေကတော့ဟိုတော့ကလည်းအနေချောင်းတာပဲဘရက်လာစားတော့စနေကြတာကိုခုလဲအနေချောင်းတာပဲကလေးယူရဲ့လာစားကိုစနေကြတာကိုကျုပ်တို့ဆင်းရဲသားတွေကတော့ဟိုတော့ကလည်းတခုတည်းများတပုံပဲအခုလဲတခုတည်းများတပုံပဲတဲ့ဒီကခန်း45ရောက်တော့ပါခင်ဗျာအရာဝတီမြေကျောင်းလုံချိုရေးအတွက်ဒီဇင်ဘာ6ရက်နေ့နေ့ကကုန်းတင်ပိုင်းတို့တိုက်ကင်းလှည့်လေသောမိမိတို့တပ်စုတစုကိုမြန်မာတို့ကတက်လုံးပြောက်တိုက်ခိုက်ဝါမျိုးပြစ်လဲသဖြင့်အင်္ဂလိပ်တို့သည်ခေါင်းနှံပန်းကြီးသွားကြသည်ယင်းကြောင့်ဒုဗိုလ်ချုပ်နော်မန်သည်တပ်အင်အားများများစွာနှင့်ကုန်းတင်ပိုင်းသို့နက်ရှိုက်စွာထိုးဖောက်ဝင်ရောက်သွားသည်သူတို့သည်ဒီဇင်ဘာ15ရက်နေ့တွင်ရွှေဘုံမြို့သို့ရောက်ရှိသွားကြသည်လန်ခီမှ၎င်းရွှေဘုံမြို့မှ၎င်းသူတို့အားနှောက်ရှက်တိုက်ခိုက်သူများဟူ၍အလင်းမရှိချေမြန်မာတပ်များကိုတော့၎င်းတခုတည်းများကိုတော့၎င်းမတွေ့စီရပဲနေမြေတစ်ခုလုံးနေတက်လျက်ရှိသူကိုဒုဗိုလ်ချုပ်နော်မန်ကတွေ့မြင်ရလေသည်သူသည်မန္တလေးသို့ပြန်ခဲ့သည်ထို့နောက်ရွှေဘုံမြို့ကိုတိမ့်ပိုက်အုပ်ချုပ်ထားရန်ဘရင်ဝေလာတနက်ကင်တက်မှတခွဲနှစ်ခွဲကိုဆေလွတ်လိုက်သည်လူဝင်ရနေပါဝင်ခြင်းသာရှိသောမျက်နှာဖြူတများသည်ဒီဇင်ဘာ23ရက်နေ့တွင်ရွှေဘုံမြို့သို့ဆက်ရောက်သွားသောအခါအံဩဘွေရာခြေနေများကိုတွေ့ရှိကြရသည်လွန်ခဲ့သည့်တစ်ပတ်ကတိုက်အင်အားများပြားစွာနှင့်သူတို့လာရောက်ခဲ့စဉ်ကရန်သူတစုံတစ်ယောက်မှမတွေ့ရတော့လဲယခုခါသူတို့သည်မြစ်တိနေရာကြီးကြီးရန်သူများကိုသာတွေ့နေရသည်ဒုဗိုလ်ချုပ်နော်မန်လာရောက်စဉ်ကမြန်မာတို့သည်ရန်သူအင်အားကြီးမားသည်ကိုသိ၍တက်ဖြောက်၍နေခဲ့ကြခြင်းဖြစ်သည်အင်္ဂလိပ်တပ်များဖြတ်တန်းသွားသည်ကိုတိုက်ခိုက်ခြင်းမပြုဘဲအရေးချီသာကြည့်နေခဲ့သည်ဒုဗိုလ်ချုပ်နော်မန်၏တပ်များပြန်စားသည့်နေ့တပိုင်းနှင့်မြန်မာတပ်များသည်စစ်ပွဲအတွက်ပြင်ဆင်မှုများကိုတက်တုပ်ရိုက်လုံးဆောင်ခဲ့ကြသည်ရွှေဘုံမြို့ကိုတိမ့်ပတ်ထားလိုက်ကြသည်စစ်ကဲမောင်ထွန်းဤတက်နှင့်မစ္စတာကာလိုဂရီတို့ဤဘုံဘေဘမတ်တက်တို့သည်ပတ်ဝန်းကျင်ကျွေးရများကိုကင်းလက်ထွက်နေစဉ်မြို့ဝင်ပေါ်ပြင်းသည်မြို့သားလူမျိုးဤတက်များကိုခုခံတိုက်ခိုက်နိုင်ခြင်းမရှိဘဲမြို့မှတိမ့်ရှောင်သွားရသည်ထို့သောမြို့ဝင်ပေါ်ပြင်းသည်ဩဇာတိတ်ကမရှိသူတဦးဖြစ်၍သစ္စာပေါက်တက်များကိုအများပြားဖွဲ့စည်းနိုင်ခဲ့သည်သူဤသာဖြစ်သည့်စစ်ကဲမောင်ထွန်းသည်တိုက်ခိုက်ရှိပြီးတက်များကိုနိုင်နေစွာအုပ်ချုပ်နိုင်သူတဦးဖြစ်သည်ရှေဝနယ်တွင်15နှစ်မြနီးပါးများနေထိုင်ခဲ့သောဘုံဘီဘာမတက်ကုံမီမှမစ္စတာကာလိုဂရီတီမြေတူကလာနှင့်ချန်ဒါဗရင်ဂျီများကိုစုယုံ၍တက်ဖွဲ့နိုင်ခဲ့သည်မန္တလေးမှရောက်ရှိလာသောနှင်းမျက်နှာဖြူတက်ခွဲနှစ်ခွဲသည်မစ္စတာကာလိုဂရီတီ၏ဘုံဘီဘာမတက်စစ်ကဲမောင်ထွန်း၏မြင့်တက်တို့နှင့်ပူးပေါင်း၍ရွှေဘုံမြို့ကိုပြင်ထန်တိုက်ရသည်နောက်ဆုံးတွင်ထိတ်တင်မဲ့ဤတက်များဆုတ်ခွာသွားသည်ဖြင့်မြို့ကိုရရှိတော်လဲသူတို့ဘက်မှအကြဆုံးများပြားလာသည်ကိုထိတ်လန့်ပွေရာတွေ့ရှိကြရသည်ဒီနောက်တွင်ကအင်္ဂလိပ်နှင့်တစ္ဆာဘော်တမ်းများသည်မြို့သားလူမျိုး၏တမ်းများ၏ဝင်းရံတက်ခတ်ခြင်းကိုနေ့စဉ်မပြတ်ကြုံကြရသည်မန္တလေးမှစစ်ကူများထပ်မံရောက်ရှိတဲ့ရာသီနှင့်အမျှမြမတို့၏တိုက်အင်အားနှင့်တိုက်ရိုက်ခိုက်တိုးတက်နေသည်ကိုတွေ့ကြရသည်ယင်းသို့ဖြင့်ရွှေဘုံနယ်တွင်အင်္ဂလိပ်တမ်းများနှင့်တစ္ဆာဘော်တမ်းများ၏အင်အားသည်တစ်လနှစ်လအတွင်းမှပင်2000ကျော်လာသည်အမြောက်တက်မြင်းတက်တနက်ကင်တက်ခြေလင်တက်ခြေမြန်တက်အင်ဂျင်နီယာတက်စသည်ဖြင့်ဖြစ်သည်စစ်တက်စီရက်တက်ရဲတက်ဘုံဘီဘာမတက်သစ္စာပေါက်တက်ဟူ၍အမျိုးမျိုးရှိသည်အင်္ဂလိပ်တပ်များတွင်ဘရင်အမြောက်တက်မှတက်ခွဲကူဘရင်ဝေလာတနက်ကင်တက်မှတက်ရင်တက်အမတ်တက်မရက်မြင်းတက်ဘုံဘီခြေမြန်တက်ရင်ငါမရက်ဝန်းန်းတက်အမတ်20တက်မရက်ခြေလင်တက်မဟာအမတ်7ခြေလင်ဟင်တက်မာတို့ပါဝင်ကြသည်မစ္စတာကာလိုဂရီတီသည်စစ်မဖြစ်မီကပင်ကြိုတင်၍တန်ရသားများစီယုံထားခဲ့သည်စစ်တက်လေ့ကျင့်ပေးခဲ့သည်လက်နက်တပ်ဆင်ပေးခဲ့သည်ယင်းကြောင့်ဘုံဘီဘာမတက်တက်များသည်အမြဲတမ်းတက်တက်ခဲ့သည်သို့လက်နက်အင်အားကောင်းမွန်၍တိုက်ခိုက်မှုကျွမ်းကျင်သည်မြို့သားတစ္ဆာဘော့တက်တွင်စစ်ကဲမောင်ထွန်း၏တက်မလယ်ဝင်း၏တက်နှင့်မင်းတိုင်ပင်သွေးတောက်ကြီးများ၏တက်များပါဝင်သည်အင်္ဂလိပ်တို့ကတစ္ဆာဘော့တက်များကိုလက်နက်ပြည့်စုံတက်ဆင်၍ရိတ်ခါလုံလောက်ထောက်ပံ့သည်အလဲဝင်သည့်ယမန်နှင့်တွေကမိုးညင်းဘဝဤတမ်းများကိုမခံနိုင်သဖြင့်မြို့မှကိုလွတ်ရုံးပြေးကြရသူဖြစ်သည်
ထိုစဉ်ကသာဘုံချင်းဘူဝကမလဲဝင်ကိုရမိခဲ့လင်းယခုခါတွင်မိမိတို့အားနှောက်ယှက်မိမြို့သားသစ္စာဘောက်တယောက်ရောက်နေသည်မှာအမှန်ပင်ဟုမောင်ရွှေဝါကတွေးမိသည်ရွှေဘော်တော်ဝိုက်တင်ရှိသောမြို့သားလူမျိုးရေးတများဤအင်အားမှလည်းမနှဲပါကြီးရှေ့ဘက်တွင်ဆင့်ကူဝင်ဤတများရှိသည်နောက်ဘက်တွင်ထိတ်တင်မတ်တများရှိသည်အနောက်ဘက်တွင်မင်းကြီးဘိုလာဦးဤတများရှိသည်တောင်ဘက်တွင်ဘိုရိုင်းဤတများရှိသည်ငကြက်ဆန်ကြီးတများဤအမြဲတမ်းအင်အားသည်တထောင်ကျော်များသာရှိတော်လဲရေကြောင်းရှိ၍စူးစင်းလင်း၄-၅ထောင်ခန့်ထိရရှိလေသည်ရချက်တံများနှင့်တက်ဆာပေါ်တံများကမိမိတို့နယ်မြေတွင်းသို့ထိုးစစ်စဉ်ဝင်ရောက်လာလင်းရွာတိုင်းမှဓာတ်ဆဲရထကြသည်မြို့သားလွတ်မြောက်ရေးအင်အားစုဘက်မှထိုးစစ်များဆင်နွှဲရရှိသည့်ခါတွင်လည်းလူတို့ကိုဓာတ်တက်လက်ဖြင့်လိုက်ပါကြသည်ရင်းကြောင်လှည့်လည်လှုပ်ရှားလည်ရှိသောနယ်ကျဆန်ကြီးတက်အင်အားသည်တထောင်ပတ်ဝန်းကျင်သာဖြစ်တော်လဲတိုက်ပွဲကြီးများဖြစ်သည့်ခါတွင်လူတု၄-၅သာမြတ်တိုးလာလေသည်သို့သောဤတံများသည်တဏှာတို့နှင့်ရှိသည်မဟုတ်လေးမျက်နှာပြန့်နေသည်ကောင်းဆောင်မှုကွဲနေသည်အချို့တံများမှာချင်းချင်းညှိနှိုင်းပူပေါင်းရရသည်အချို့တံများမှာညှိနှိုင်းပူပေါင်း၍မရယုံသာမကအချင်းချင်းမတက်မတင့်ရှိနေသည်ထိုများသာမကမြမတံများတွင်လက်နက်အင်အားနှဲပါလာသည်စစ်ပညာချို့တက်လာသည်သို့သောဇာတိမှန်ပြင်းထန်လာသည်ရင်းကြောင့်နှစ်ချက်နှင့်နှစ်ချက်ဆန်ကြီးတံများသည်တစ်ဖက်နှင့်တစ်ဖက်ပြင်းထန်တိုက်ခိုက်နေကြရသည်နှစ်ဖက်စလုံးမှကြာဆုံးများလာသည်မောင်ရှိဝါနှင့်ဗိုလ်ထမင်းတို့၏တပ်သည်တိုက်ပွဲပေါင်းများများစွာတွင်ပါဝင်တိုက်ခိုက်နေကြရသည်မိမိတို့ကရန်သူကိုခြုံငုံတိုက်ခိုက်သည်လည်းရှိသည်ရန်သူကမိမိတို့စခန်းကိုဝင်ရောက်စီးနှင်သည်လည်းရှိသည်နှစ်ဖက်အင်အားပြန်၍တိုက်ခိုက်သည်လည်းရှိသည်သူတို့တိုက်ရသောတိုက်ပွဲများတွင်ဂဒုခုနှစ်ရွာတိုက်ပွဲဥယျာဉ်တိုက်ပွဲနှင့်ရွှေဘိုတိုက်ပွဲတို့သည်ပြောဆက်မှတ်ပြုလောက်သည်ဂဒုခုနှစ်ရွာတိုက်ပွဲတွင်မောင်ရွှေဝါတို့ကခံစစ်ဖြစ်သည်အင်္ဂလိပ်များကထိုးစစ်ဖြစ်သည်မောင်ရွှေဝါတို့တပ်များကိုထိတ်တင်မှတ်နှင့်ဘိုတောင်းတို့ကကိုယ်ကဲအုပ်ချုပ်သည်ဘိုတော်မှာမင်းတို့မင်းလက်ထက်ကလေးကထင်ရသူဖြစ်သည်ရင်းတိုက်ပွဲတွင်အင်္ဂလိပ်တပ်သားများပြားကြာဆုံး၍တပ်မှု၃ဦးဒဏ်ရာရရှိသွားသည်ဘိုမူကြီးစင်ပစံဘိုကာနေချီနှင့်ဘိုကွန်နီတို့ဖြစ်ကြသည်မုံမြင့်နောက်ဖက်ကန်းဥယျာဉ်ရွာတိုက်ပွဲတွင်မူဘိုထမ်းမင်ကိုအင်္ဂလိပ်တို့ဖမ်းဆီးရမိသွားသည်စကဲမောင်ထုံးဤတပ်မှတောင်လက်ဘိုကိုမောင်ကန်လဓာတ်နှင့်အတင်းဝင်ခုံသည်နှစ်ဦးစလုံးဒဏ်ရာပြင်းစွာရရှိသည်ထိုတိုက်ပွဲနှစ်ခုသည်ပြာသူလာနှင့်တဘိုးတရများအတွင်ဖြစ်ပွားခြင်းဖြစ်သည်ခြေဘိုးတိုက်ပွဲကမောင်ရှူဝါတို့၏အောင်ပွဲဖြစ်သည်အင်္ဂလိပ်တပ်စုတစ်စုလုံးကိုတိုက်ခတ်ချိန်မှုနိုင်ခဲ့သောစံချိန်ကိုချိုးနိုင်သောတိုက်ပွဲဖြစ်သည်အကြောင်းမူခြားတပ်များနှင့်ပူးပေါင်းခြင်းမရှိဘဲမောင်ရှူဝါတို့တပ်တည်းတည်းနှင့်ခြေဘိုးမြို့ကိုအလစ်တွင်ဝင်ရေးစီးခဲ့သောကြောင့်ဖြစ်သည်လူနေငယ်ဖြင့်အင်္ဂလိပ်တို့၏ကျင်းတောင်ကိုဖွင့်ကားရဲဘော်များကိုလွတ်နိုင်ခဲ့သောကြောင့်ဖြစ်သည်အင်္ဂလိပ်များဖမ်းဆီးသွားပြီးခြေဘိုးတွင်အကျဉ်းချထားခြင်းခံနေရသောဘိုထမ်းမင်ကိုကယ်တင်နိုင်ရန်မောင်ရွှေဝါတို့သည်အမြဲတမ်းပင်ကြံစည်အားထုတ်၍နေခဲ့ကြသည်မြို့နီးတွင်တက်ဖြောက်ချထားခဲ့ပြီးမြို့တွင်းသို့တဦးစားနှစ်ဦးစားလိုမျိုးအမြဲဝင်၍သတင်းထောက်လန်းခဲ့သည်ဆင်ကူဝင်နှင့်နောက်လိုက်နောက်ပါများသည့်ရွှေဘိုမြို့ကိုတိုက်ခိုက်ရန်အတွက်စစ်ဦးတွင်စုယုံလျက်ရှိသည်ဟုသတင်းရသဖြင့်ဗိုလ်မှူးဘက်ကင်းသည်ဗရင်ဝေလာတပ်သား60အမှန်စနစ်မဒရက်တပ်မဟာမတပ်သား60မြင့်တပ်သား30နှင့်အမြောက်နယ်လက်ကိုယူဆောင်၍1886ခုဧပြီလ18ရက်နေ့တွင်ရွှေဘိုမြို့မှမြောက်ဖွဲ့သို့ခြေတက်သွားသည်ရင်းတို့အင်္ဂလိပ်တပ်များပြားမြို့မှထွက်သွားသည်ကိုသိသည့်နှင့်တပြိုင်တည်းမောင်ရှူဝါတို့သည်အခွင့်ကောင်းကိုလက်လွတ်မခံဘဲမြို့ကိုဝင်ရောက်စီးနှင်းကြတော်၏ပထမတွင်သူတို့သည်မြို့ဆွန်းလူသူစွန့်ပြစ်ထားသောတဲ့အိမ်များကိုမီးတင်ရှို့ကြသည်တနက်များတရဆက်ပြစ်ဖောက်ကြသည်ကျန်ရှိနေသောမြို့ဆောင်တပ်နှင့်တမျိုးလုံးရောက်ရခတ်သွားသောချိန်တွင်မှသုံးစုခွဲ၍မြို့တွင်းသို့ယင်းများဖြင့်အတင်းဆိုင်ဝင်ကြသည်မြို့လယ်တွင်ရှိသောကျင်းတောင်ကိုအပြင်တက်ခတ်၍ဘူထမ်းမင်းနှင့်အခြားကျင်းသားများကိုလွှတ်ပြစ်လိုက်ရသည်ထောင်ကိုရသည့်နှင့်တပြိုင်တည်းမြို့ကိုဝင်စင်ကားလိုပင်မြို့မှခုံတမင်ထွက်ခတ်ကြသည်ဤသို့နတ်တော်လာသားမှဆုပ်ဆားပြု၍ကစုံလောက်ကုန်ထိရွှေဘိုမြို့ဤကျစ်လက်ဒေသများတွင်တေတူရှင်မကတိုက်ပွဲဝင်ခဲ့ကြသောမောင်ရှိဝါနှင့်ဘူထမ်းမင်းတို့၏တပ်သည်နယုံမိုးသေးမြေသားမွေးသည့်ကာလတွင်တောင်တစုမြောက်တစုခွဲကြရတော်သည်မောင်ရွှေဝါတို့တပ်တွင်ဗိုလ်ထမ်းမင်းတို့လူများစုလူများပါဝင်စုစုပေါင်းလူ90ကျော်ရှိသည်မောင်ရွှေဝါတို့သည်ဝမ်တွဲမှထွက်လာခြင်းက9ယောက်ဖြစ်သည်ယခုခါ5ယောက်သာကျန်ရှိတော်သည်တယောက်မှတိုက်ပွဲတွင်ကြခဲ့သည်တယောက်မှဖျားနာ၍ဆုံးရခြင်းဖြစ်သည်စိန်ကုံသည်ရွှေဘိုတိုက်ပွဲပြည်တွင်ဖျားသည်များအစလွန်သဖြင့်ဒီနေ့တွင်ဒီနေ့နှင့်တညဝမ်သွားကတည်ဆုံးခဲ့ရခြင်းဖြစ်သည်ဗိုလ်ထမ်းမင်းလူများနဲ့မှလည်း20သာကျန်တော်သည်ကျန်သူများမှာနောက်ပိုင်းတွင်မှမောင်ရွှေဝါတို့တပ်သို့ဝင်လာကြသူများဖြစ်သည်
အချို့မြမတပ်မတော်မှအမှုထမ်းအောင်များဖြစ်သည်အချို့ကရွာသားများဖြစ်သည်တက်ဖြဲ၍လူစုခွဲရသည့်ကြောင့်မှဆင်းကြောင်းပြီဖြစ်၍တကြောင်းငိုကြတော်မူဖြစ်၍တကြောင်းဖြစ်သည်တို့တို့သည်နေချက်နှင့်တစ္ဆာပေါ်တော်များကိုရွရွချွချွတိုက်ခဲ့ကြသည်မှာ6လကျော်ပြီဖြစ်သည်အောင်ဝဲများရရှိသည့်ဤသူမိမိတို့မှမိမိတို့ဘက်မှအဆုံးရှုံးလက်ကြီးမားလာသည်တို့တို့ကိုကူညီပေးနေသောရွာများနေများလဲရန်သူညှင်းမှုကြောင့်နာလာပြီဖြစ်သည်စားတော့ကြတဲ့စားဖြစ်ပြူလာပြီဖြစ်သည်ရှေ့တွင်ခြေနေသည့်တိတက်ဆိုးဝါးလာစရာအကြောင်းများရှိနေပေသည်သူတို့သည်ခြေနေကိုကြိုတင်ထိန်းသိမ်းနိုင်မှဖြစ်ပေမည်ရန်သူသည်သူတို့ထက်လက်နက်နှင့်စစ်ပညာသာလွန်သည်သာမကစစ်ကူတမ်းများလဲတစားတဲ့တစားများပြားလျက်ရှိသည်မိမိတို့ဘက်တွင်မူစစ်ကူများရနိုင်ခြင်းမရှိခြင်းတသားသည်တို့သည်နှင့်တသားဟောင်းဆုံးရုံးသည်ကမများပဲရှိနေသည်အချို့သည်တိုက်ပွဲတွင်ကြာ၏ဒဏ်ရာရ၏အချို့သည်နေရင်းဒေသသို့ပြန်ကုန်ကြပြီအချို့သည်ဆင်းရဲမှုဆင်းရဲမှုကိုမခံနိုင်၍တကြောင်းရန်သူကရာထူးကျင်းငွေဖြင့်ဖျားယောင်းသည့်တကြောင်းကြောင့်အညံ့ခံကြကုန်၏သို့သောသူတို့သည်ရန်သူကိုတဝဲရက်တိုက်၏တော်၎င်းအချင်းကိုလိုက်၏တော်၎င်းအောင်နိုင်စရာအကြောင်းမရှိခြင်းတော်ကောင်းကောင်းတွင်ခူအောင်၍လက်နှင့်လူသူဖြည့်သိမ်းရမည်ရိတ်ခါဆူဆောင်းရမည်မိမိတို့ကအသာစီးရရှိသည့်ခါတွင်မှသာရန်သူကိုချိန်မုံတိုက်ခိုက်ရမည်အင်အားခြင်းမများသည့်ခါတွင်မိမိတို့သည်ရန်သူနှင့်လွတ်ရာသို့လူသူခွဲရှောင်ရှားကြရမည်ဖြစ်သည်ဤကားနယ်ခွေရေတုံပုံတွင်ကကျင်းသုံးခဲ့သောစစ်ပရိယပင်ဖြစ်သည်ယခုကဤပရိယကိုပြန်လည်ကျင်းသုံးရန်လိုအပ်လာပြီဟုခေါင်းဆောင်ကြီးများကယူဆသည်ဖြင့်တပ်များကိုကုနယ်မြေနှင့်ကိုခွဲ၍နေထိုင်ကြရန်သတ်မှတ်သည်ယခုကမိုးကြလာပြီဖြစ်သည်ဖြင့်လေယာဉ်လုံငန်းဝင်ကြရတော်မူဖြစ်သည်တို့ဖြင့်အချို့တပ်သားများသည်သာလျှင်တပ်တွင်နေကြပြီးကျေးရွာများတွင်နေ၍ရကြသူများသည်လေယာဉ်လုံငန်းကိုလုပ်ကန်ကြရမည်ဖြစ်သည်တပ်များကိုထုံရေးမီရွှေ့ပြောင်းကြရန်အစုငယ်များခွဲကြရန်အထက်ခေါင်းဆောင်များကညွှန်ကြားထားသည်ရင်ပြေဗိုလ်ဖျားနေတို့လူတို့သည်မြခွေတော်တန်းတို့ဝင်ကြရမည်ဖြစ်သည်မောင်ကန်လရွှေနောင်းထော်အိုင်နှင့်ကြာလာတို့သည်ကိုယ့်ရဲ့ကိုယ့်ဒေသတို့ပြန်ကြရမည်ဖြစ်သည်သူတို့ရံများတွင်လည်းနေချက်တက်များရောက်ရှိပြီးတိုက်ပွဲများပြင်းထန်နေပြီဖြစ်သည်သူတို့သည်ကိုယ့်ရံမှနေပြီးနေချက်တက်များကိုဆက်လက်တွန်းလှန်တိုက်ခိုက်ကြမည်ဖြစ်သည်မောင်ရှိရမမှုတစ်ဖက်ကခင်ခင်လေးဤတာဝန်ရှိနေသည့်ဖြင့်ဗိုလ်ထမ်းမင်းတို့နှင့်အတူလည်းမြခွေတော်တန်းတို့မလိုက်ပါနိုင်မောင်ကန်လတို့နှင့်အတူလည်းကိုယ့်ရဲ့ဒေသတို့မပြန်နိုင်ပဲရှိသည်သူကခင်ခင်လေးအနိပတ်ဝင်နေနေတာနေရမည်ဖြစ်သည်မောင်ရှိဝါသည်ဘုထမ်းမီကြံပေးချက်ရခင်ခင်လေးကိုရှိမကသို့ပို့ထားခဲ့သည်ပထမတော့ခင်ခင်လေးသည်ရှိမကသို့သွားပြီးမနေခြင်းပေးမောင်ရှိဝါတို့နှင့်တူလိုက်ပါ၍အင်္ဂလိပ်တို့ကိုတိုက်ထုတ်လိုသည်ဟုဆိုနေသည်တို့ရတွင်သူ့တဲ့အားဖြစ်သည်ထက်နှောက်ယှက်ဖြစ်နေသည်ကများသည့်ဖြင့်မင်းကြီးဗိုလ်လာဦးနှင့်ဗိုလ်ရိုင်းတို့ကိုယ်တိုင်ကပင်ရှိမကသို့သွားရောက်နေထိုင်ရန်ပြောသည့်ဖြင့်ခင်ခင်လေးသည်မမြင်သာတော့ပဲပါထွေးထံသွားရောက်နေထိုင်ခဲ့သည်မောင်ရှိဝါနှင့်ဗိုလ်ထမ်းမင်းတို့သည်မိုးတစ်ဖက်နှစ်ဖက်ရွာပြည့်တွင်မူးမြစ်ကမ်းခြေ၌တက်ချင်းခွဲကြသည်တက်သို့နောက်မှပေါင်းဝင်လာကြသူများအားလုံးသည်မောင်ရှိဝါနောက်သို့လိုက်ပါကြမည်ဖြစ်သည်အရမောင်း၄တောင်ကျော်၍လက်တွင်သွေးများဆေးထံ၆ကပ်နေသည့်အထိရန်သူကိုတိုက်ခိုက်လေးရှိသောဗိုလ်ထမ်းမင်းသည်ခွဲကနီးတွင်မောင်ရှိဝါကိုဖဲ့၍ငိုခဲ့သည်သူတို့သည်ဤတက်တွင်ပြန်၍တကြရုံမည်သို့မဟုတ်မတွေ့ကြရုံမည်ကိုမြည်သူကမှကြိုတင်၍မပြောနိုင်ပါခြင်းသူတို့ရှိတွင်ပြင်းထန်သောတိုက်ပွဲများကဆောင်းဆိုင်းလျက်ရှိသည်မောင်ကလာတို့သည်မောင်ရွှေတို့တန်းတဲ့အတူရှိမကထိလိုက်ခဲ့ကြသည်သူတို့သည်အေရော်ရီမြစ်ကြောင်းအတိုင်းအညာတို့ပြန်ကြမည်ဖြစ်သည်မောင်ကလာတို့လူစုအဝေးတွင်ပျောက်ကွယ်သွားသောအခါမောင်ရွှေသည်သူ့တပ်ကိုဗိုလ်ရိုင်း၏စခန်းရှိရာသို့သွားနေရန်လွတ်လပ်ပြီးရှိမကမျိုးစုံရှိနှဆောင်ပြိုင်အင်ကြီးစီတို့တယောက်တည်းမြင်းကိုဒုံဆိုင်၍သွားတော်သည်တဲ့။နားစင်ပေးကြတော့ညီကောင်မများအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ညာညီကောင်မများအားလုံးကျန်းမာကြပါစေချမ်းသာကြပါစေဘေးရန်နဲ့များကင်းရှင်းကြပါစေလူကျင်သောပတ်နှံကိုလည်းမြန်ဆုံးရောက်ရှိကြပါစေခင်ဗျာနောက်လာမယ့်အကြောင်းများခန့်များကိုလည်းဆက်လက်နားစင်ပေးကြပါအောင်လို့ကျွန်တော်တို့ညီကောင်မများရောတောင်းဆိုပါရစေခင်ဗျာ